အားလုံးပဲမင်္ဂလာပါထွေးကွန်ပျူတာထွေးတီးစင်တာမှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာပြပြပေးတော့မယ့်သင်ခန်းစာလေးကတော့ Microsoft Word lesson လေးရဲ့တစ်ခုဖြစ်တဲ့ insert ထဲက isolation group မှာရှိတဲ့ chat button အကြောင်းကိုပြပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာပြပြပေးတော့မယ့်အကြောင်းလေးကကြတော့ chat ပေါ့နော် cross ဆွဲခြင်းအကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်ရှေ့ဗီဒီယိုတွေမှာတော့ကျွန်တော် picture online picture shape button smart app button အကြောင်းတွေ screenshot အကြောင်းတွေကျွန်တော်ပြောပြီးပြီပေါ့နော်ဒီဗီဒီယိုလေးမှာတော့ chat button အကြောင်းပြောပြပေးတော့မှာပဲဖြစ်ပါတယ်အဲ့ကောင်လေးသွားမယ်ဆိုရင်ဒီမှာကျွန်တော် insert isolation group ရဲ့ဒီ chat button လေးကိုပေါ့နော် chat ကကြတော့ကျွန်တော်အယူရှင်းဆုံးပြောမယ်ဆိုရင်တော့ cross ဆွဲခြင်းပေါ့နော် cross ဆွဲရမယ်ဆိုရင်ကျွန်တော်တို့ chat button လေးသုံးလို့ရပါတယ်ဒီကောင်ဘယ်လျံမှာသွားပြီးတော့သုံးဝင်တာလဲဆိုရင်ကျွန်တော်တို့ဒီ marketing အပိုင်းနဲ့ကျွန်တော် presentation လုပ်တဲ့ပိုင်းတွေမှာကိုယ့်ရဲ့ရောင်းအားတွေကဘယ်လောက်ထိရှိတယ်ဘယ်လောက်မျိုးလေးရှိတယ်ပေါ့နော်ဟိုလူအနေနဲ့ခွဲမှဆိုရင် first person ကဘယ်လောက်ထိရောင်းအားရှိတယ် second person ဘယ်လောက်ထိဝင်ငွေရှိတယ် expand ဘယ်လောက်ထိတုံးထားရဲဆိုတာမျိုးလိုက်ပြီးတော့အကုန်လုံးရှင်းလို့ရတဲ့အနေအထားမျိုးဆွဲလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာဆိုရင် chat ကိုတွားလိုက်မယ် chat ကိုတွားလိုက်ပြီးဆိုရင်တော့ဒီမှာ design တွေအများကြီးပဲပေါ့နော် line တွေ column တွေ bar တွေ area တွေပေါ့နော်ဒီ radar တွေရှိတယ်ပေါ့နော်အဲ့ထဲမှာကျွန်တော်ပိုင်ကိုတွားလိုက်မယ်ပိုင်ကိုတွားပြီးတော့မှရိုးရှင်းရှင်းလေးဟိုကျွန်တော်ရွေးပြီးတော့ okay နှိပ်လိုက်မယ်သူ့ကိုရွေးလိုက်ပြီးဆိုရင်လည်းဒီမှာကျွန်တော်တို့ဒီ chat Microsoft Word ဆိုမှလာပြီးပေါ်ပေးတယ်ဒီမှာလည်းခုနကျွန်တော်တို့ပြောခဲ့သလိုပဲဒီအောက်မှာပေါ့နော် first second third fourth quarter ဆိုမှတွားလာပြီးပေါ်ပေးတယ်ဒီမှာဆိုတော့သူကဘာပြောထားလဲဆိုတော့ say ပေါ့နော်ရောင်းအားပေါ့နော်ဒီမှာဆိုရင်ရောင်းအားအများဆုံးပါလဲဆိုတော့ first quarter ကကျွန်တော်တို့ရောင်းအားအများဆုံးဖြစ်တဲ့ကြောင့်မလို့ဒီမှာသူကနေရာပို့ပြီးတော့ကြဲကြဲလေးယူထားရပါတော့တကယ်လို့ဒါ first quarter ကိုကျွန်တော်တို့နေရာပြောင်းမယ်ဆိုရင်reduce လုပ်လိုက်မှာပေါ့နော် 2.2 လိုက်ပြီးတော့ enter sorry နော်ဒီမှာလာရောပေါ်မှာဟုတ်တယ်တကယ်လို့ဒါကျွန်တော်တို့ 2.2 ရွေးပြီးတော့ enter ခေါက်လိုက်တယ်ဆိုရင်တော့ဒီမှာ first quarter ပထမနေရာလေးနည်းနည်းကျင်းသွားတယ်ပေါ့တကယ်လို့ဒါဒီမှာ0တာထား sorry 0မထားတော့1တာထားလိုက်မယ်ဆိုရင်ကျွန်တော်တို့က first quarter ရဲ့ဒီရာခိုင်နှုန်းကနေသွားမယ်ပေါ့အဲ့လိုမျိုးလေးကျွန်တော်တို့တွားပြီးတော့လုပ်လို့ရပါတယ်ဒီမှာဆိုအရောင်လေးတွေကနည်းနည်းမသိမင်းလေးဖြစ်နေတတ်တယ်အဲ့လိုမျိုးလေးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးလေးပြောင်းမလဲဘယ်လိုပုံစံလေးနဲ့လုပ်လို့ရတယ်လဲဆိုတော့ကျွန်တော်ဒီမှာရှင်းပြပေးတော့မှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ကျွန်တော် format chat ပေါ့နော် format chat ကကြတော့ကျွန်တော်တို့ဒီ chat ကိုခေါ်လိုက်ပြီဆိုရင် chat 2ဆိုတာပေါ်လာပြီဒါပေါ်လာတဲ့အခါမှာကျွန်တော် format ကိုတွားမယ် format ကိုတွားလိုက်တဲ့အခါမှာဒီမှာ current slashing insert shade style word style တို့ဒီတခြား button လေးအများကြီးပဲရှိရပါတော့ဒီမှာဆိုရင် chat ကိုခေါ်လိုက်ပြီဆိုရင်ကျွန်တော်တို့ chat ကိုရွှေ့ခြင်းတဲ့နေရာကိုရွှေ့လို့မရဘူးဆိုရင်ကျွန်တော် chat 2က position တွားပါမယ် position တွားပြီးတော့ကျွန်တော်ဒီမှာကိုကြိုက်နေတဲ့ဟာကိုရွေးမယ်ပေါ့နော်ရွေးပြီးပြီဆိုရင်တော့ကျွန်တော်တို့ကိုရွှေ့တင်လို့ရွှေ့လို့ရတယ်နောက်တစ်ခုအနေနဲ့ကကြတော့ကျွန်မ shape style ပါနော်ကိုကဘယ် design လေးတွေကိုကဘယ် design လေးတွေကြိုက်တာလဲကိုကြိုက်တဲ့ design လေးကိုရွေးချယ်ပြီးတော့လုပ်လို့ရပါတယ်ဒီမှာအနောက်ခံ background လေးကျွန်တော်ကြိုက်တယ်ဆိုရင်ဒီမှာအရောင်လေးတွေလိုက်ပြီးတော့ပြောင်းလို့ရတယ်ပါနော်ဒီ chat 2အောက်က format မှာရှိတဲ့ design လေးတွေကိုကိုကြိုက်တဲ့ကိုစိတ်ကြိုက်ပုံစံလေးလိုက်ပြီးတော့ပြင်လို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ဒီမှာ edit chat data ပါနော် edit chat data ထဲထဲရှိတဲ့ data တွေကျွန်တော်ပြောင်းတော့မယ်ဒီမှာဆိုရင် C ပါနော် C က chat title က C လို့ရေးထားတယ်ကျွန်တော်တကယ်လို့ဒါ chat title ပေါ်မလာဘူးဆိုရင်ကျွန်တော်တို့ခေါ်တဲ့နည်းလေးတွေရှိပါတယ်အဲ့ဒါကြာဒီ chat 2အောက်က design ကိုတွားမယ် chat 2အောက်က design ကိုတွားပြီးတော့ဘယ်မှာရှိတာလဲပေါ့နော်ဘယ်မှာရှိရလဲဆိုရင်ကျွန်တော် chat layout group တွေက all chat element ဆိုလို့ရှိရင်အဲ့မှာကျွန်တော် chat title ပေါ့နော်ဘယ်နေရာမှာကြိုက်တာလဲ about မှာကြိုက်တာလားအဲ့ဆိုဒီမှာရေးလို့ရတယ်နောက်တစ်ခုအနေနဲ့ကြာဒီမှာ C ဆိုတော့ကျွန်တော်တို့မကြိုက်ဘူးဆိုရင်ကျွန်တော်တို့ကပြောင်းလိုက်လို့ရတယ်ပေါ့နော်ဘယ်လိုပြောင်းမလဲincome ဆိုရင်မှကျွန်တော်ပြောင်းလိုက်မယ် income ပါနော် income ဆိုရင်မှကျွန်တော်ပြောင်းလိုက်မယ်နောက်တစ်ခုအနေနဲ့ကြာတော့ဒီ chat ကိုအချင်းကျယ်လုပ်လို့ရပါတယ်ကျင်းတော့ကျယ်တော့မယ်ဆိုရင်ကျွန်တော်ဒီညာဘက်တောင်းမယ်ဖြစ်ဖြစ်ဘယ်ဘက်တောင်းမယ်ဖြစ်ဖြစ်အလဲပဲဖြစ်ဖြစ်ဒီလိုအတင်ငယ်သားလေးပေါ်ပြီးဆိုရင်ကျင်းလိုက်ကျုံလိုက်ကျွန်တော်တို့ကိုစိတ်ကြိုက်လုပ်လို့ရပါတယ်ပေါ့နောက်တစ်ခုအနေနဲ့ဒီ design ကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့အောက်မှာ chat style ဆိုမှရှိပါတယ် chat style နဲ့ကျွန်တော်တို့ကကိုကြိုက်တဲ့ design လေးတွေကိုလိုက်ပြီးတော့ပြောင်းလို့ရပါတယ်ပေါ့နော်နောက်တစ်ခုအနေနဲ့ခုနကတော့ကျွန်တော်တို့ chat ကိုခေါ်လိုက်တယ်ပေါ့ chat ကိုခေါ်လိုက်တယ်ဆိုရင်တခါတည်းဒီ
အိမ်ဆဲလိုမျိုးကျွန်တော်တို့ဇာတ်လေးနဲ့လာပြီးတော့ပေါ်ခဲ့ပေါ့အဲ့လိုမျိုးလေးပေါ်ဖို့ဆိုရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ဒီမှာတော့ဖြတ်ထားလိုက်နော်ပြန်ခေါ်ရမယ်ဆိုရင်တော့ကျွန်တော်တို့ data chat to org design တက်ကိုသွားမယ်ပြီးကျရင် data ကိုသွားမယ်အဲ့ဒီမှာ select data လေးရွေးလိုက်တာနဲ့ကျွန်တော်တို့လာပြီးတော့ပေါ်ပြီးတော့တာပဲဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့ edit data ဆိုမှရှိတယ်ပေါ့နော် edit data နဲ့ကိုကြိုက်တဲ့ပုံစံလေးတွေ data ရဲ့အိမ်ဆဲအိမ်ဆဲတဲ့နဲ့ကျွန်တော်တို့ကိုလိုချင်တဲ့ data လေးရွေးပြီးတော့ကျွန်တော်တို့ပြောင်းလဲလို့ရပါတယ်နောက်တစ်ခုအနေနဲ့ဒီ design ကိုမကြိုက်ဘူးဆိုရင်ကျွန်တော်တို့ change chat type ဆိုတာရှိပါတယ်အဲ့ဒီကနေကျွန်တော်တို့ကဒီ line ကိုကြိုက်တယ်ဆိုရင် line ပုံစံလေးကျွန်တော်တို့ရွေးပြီးတော့ပြောင်းလဲလို့ရပါတယ်ပေါ့နော်ဆိုတော့ဒီနေ့မှာကျွန်တော်ရှင်းပြသွားတဲ့ insert တဲ့ isolation group မှာရှိတဲ့ chat button ရဲ့အကြောင်းကိုနားလည်တပေါ်ပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်